अनंत आवा गु शिखो बा इखिया न जे सोवा लौले मोटो जी दे उदों जे हा लौ ဇက်ကရှိခိုးပါရေဖေရားသူလူကငုံတုတ်ကြီးထားရေအော်မေ့တာမေ့ဖွင့်သဲမြန်စားလာလားမသိနော်ခေါင်းကြီးထဲထဲပြောဘူးပါလေမောင်ဖြူရဲ့ရွှေမျိုးတွေမေ့တဲ့လူတွေကိုမောင်ဖြူရဲ့ရွှေမျိုးတွေ ဒီသားကြီးမဲ့တဲ့လူတွေဘုသူ့ရှင်မျိုးမောင်ဖြူဟိအသားကလေးကခတ်ဖြူဖြူသူများအိမ်မှာစည်ရင်ငှားလှုပ်စားရတဲ့ဘဝယွာဦးထိတ်ခရားဝဲကြီးဇက်ပါတော့မောင်ဖြူကြည့်ချင်လိုက်လှမ်းထားတဲ့စပားကြီးကြည်တဲ့ကြပြာကြာသွင်းစုံမုံနေပွားအင်းရေချိုးရင်ကြာတော့ လမ်းကြမှာရေချိုးတာကောင်းအင်းဝင်ပြီးတော့ဟာရှင်မငါစွတ်ကြဲအင်းကြီးပေးနေပေါင်းတော့ပဲသွားမလို့ငါပွဲကြည့်သွားမလို့တော့နဲ့တော့ရေလေးမိုးလေးချိုးပြီးမှသွားရောပေါ့နေပါစေငါလမ်းကြမှာချိုးလမ်းကြမှာချိုးမယ်ဆိုပြီးတော့စွတ်ကြဲအင်းကြီးလေးယူပြီးတော့ပွဲပဲထွက်သွား လမ်းကြတော့ရေကန်ကြီးတကန်တွေ့ဆိုပါလားပြိဿကြီးပြိဿကြီးဘာတွေ့ရေကန်ကြီးပါဗျာမခက်ရေကန်ကြီးမေ့နေဦးဤကိုမကွဲတော့ဘဲအချိန်ကလေးဆိုတော့တက်ရောက်သေးပစိုးလေးချုပ်ပြီးရေထဲဝုန်းမနဲ့ခုန်ချရေချိုးရေချိုးပြီးတော့ရေကန်ထဲကတက်စွတ်ကြဲအင်းကြီးလေးဝစ်ပြီးတော့ပွဲပဲထွက်သွား ပရိသတ်အစွန်ရောက်တော့သူ့အနာကလူတွေရုပ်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 ဖြစ်လာမောင်ဖြူစင်းသာကြီးစံလူတွေတော့ရုပ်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 ဒီကနေ့ညပွဲတော့ဆူလိမ့်မယ်ထင်တယ်ပွဲဆူမှာကြောက်မောင်ဖြူမင်းစင်နာမီးတိုင်အောင်သွားရက် ဒီလိုကြီးတာလားရမ်းကြီးတာတိတယ်လူကသိလောက်မင်းရောက်ကြီးတဲ့သွားရတ်တော့ပရိသတ်အုပ်အုပ်အုပ်ဖြစ်လာအမှန်လေလူတွေတော့ရုပ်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 ဒီကနေ့ညပွဲတော့ဆူလိမ့်မယ်ထင်တယ်တော်ပြီမင်းသမီးနီးနီးမြင်ရအောင်ဆိုပြီးဇက်စင်တော့မင်းရောက်ကြီးတဲ့တက်ရကိုကျိုးနေပါ ကိုယ်ကင်းတစ်ခုလုံးသိမ့်နေတုံးဟာတော်ပြီတော်ပြီကွဲဆူရင်အချောင်အရိုက်ခံရလိမ့်မယ်အိမ်ပြန်လာကောင်းပယ်ပွဲကြည့်ရအိမ်ပြန်သွားအိမ်ရောက်တော့တကားခြိတောင်းနဲ့ကဟာရှင်မတကားဖွင့်မိမကစဉ်းစားဟောတော်ဒီလူပွဲမှာကြီးခဲ့ရွဲတောင်ထွက်သေးမထင်ပါဘူးဘယ်နဲ့အစောကြီးပြန်လာပါ ဟာဖွင့်လေဘူးလားနေပေါင်းတော့မှတ်မိကြည့်တဲ့အပေါက်ကရှာမကြည့်မိမမှောက်မိုက်သေးဆိုတော့အပေါက်ပြောက်တကားပေါက်ဆုံးအောင်လည်နာဖြူရောက်ရေနံစီမီးခွက်ကလေးထွန်းပြီးတော့တကားဖွင့်ပေးလိုက်ဝင်းလာတဲ့သူ့ယောက်ျားမောင်ဖြူကိုရေနံစီမီးခွက်နဲ့ကြည့်ပြီးသူ့မိမရေးတောင်ပက်လက်လာ ဒီတော့မှမောင်ဖြူစိတ်ဆိုးနဲ့ပွဲမကြည့်ရလို့စိတ်ဆိုးရတဲ့အဲဒီမိမငါ့ကြည့်ရရမလားလို့မိမရိုက်မလို့ကတောင်းကြိုက်တာတကယ်အဲ့ဒီကြမှာမဆိုးမပါဘူးသတိမေ့တာမေ့တာရေခံဖို့ပြိတ္တာ
不收来求一点空钱，一求为不收么为明白时间的多。地摊不收么把肉都聚一路去放的。俺们来路队上有地个人家不爱上收来买钱呢。门前那米袋奥多也都不收了，没有你的，漏。路队。路队哈那趟。那热心肠这样的不就呢？漏，路的别的就不好的了。你看，都讲表演路的这么高嘛？他让岸边要的美满一样路，各种在嘛不什么办法的了，忙修路。啊，那那阿爸辛苦吧，一开下路不咋敢收费，什么苦吧，我都去买你的。忙飘也学苗的呢，都在。一大的忙飘那边学苗多少钱的了？啊，没多少钱不？没多少钱没买路费，大的没耶。多呀，妈爸陪呀，没人把这东西。他叫闹那年讲的，没呢，忙飘学苗一朵落。俺们的阿爸是苦吧，一培养手臂的，五多年吃不给啥。别的鸡没那偏啊，什么苦味我都是没那欧么啦。哎，没没有表皮，弄那家我都是的主意呢，就都都鸡呢一样呀。哎，没打他家着。俺们的阿爸是苦逼的闹，这家啥好不欢喜吧？这样不会的，我就这么的问，这样不会着急。苏马威这么个提干，就摸的，尾巴在那伸下着的，伸下着的帮助那样啊。这样的看，这样嘛，今天那个盘地路，大家说说看，朋友没呀？茅山的一路俺没的，里面提什么乌龟？俺个不有做看，有啥电脑里面面好着的，铺面收入。这也不会的，产业产业，俺呢一走路，先背着好着木架的，先压着培养面，俺呢一走着光，天比腰本长路面，谁先压着木架的啦？家里铺面没呀吧？爸妈啊，没洗着么木架瓦不撇的，谁先拿着木架瓦的？咱碰你没样没我这样，啊，改一位名，碰你这样问呢，啊苦，这个啊叫么？西雅罗培养基地呢，先准备着查来路，西雅罗培养名是青年美术人，闹闹啊卡，第西雅罗培养名呢，我如果有些比没本嘛呢，是的，咱碰你表扬，咱碰你打我，碰你叫西雅罗培养基地名是青年嘛，啊能输赢。这样好人来碰你这个累边啊，这么辣累边嘛辣无数这个不用走看不用啥别弄你的啊，多好啥西边别咱们那几两人自己吧的这个西亚洲培养面是亲友妈过来收阳光没有嘛西家的西亚洲培养的你让弄弄西亚罗干阿罗心面面，妹妹讲谁亲眼嘛收的片，这家伙人这家伙人也偏要这么一照片，第六号你也把的偏了，三边拍三把了，各地中啊来边碰你张王还要他给的，如今没嘛，哎呦嘞，我来碰你张王哎吧，我他妈个提个瓜。嘿，俺这家伙露西来的，外婆你那妈妈都管。俺表人家的管，俺老子面顶的的管，所以谁来到他妈的这个老么啥的，俺蛮皮巴的呀。大家伙喽，妹妹好表的这家伙嘛，要西来的，西到咱俺老面呢，没有奶奶呢，妹妹讲嘛，昨天都那种家的，西到培养基地呀。如今没吧，啊，越面个口音，啊，你呢，西屋不成嘛，张嘛，比较暗，两比较低的，也不是一个方向嘛，去吧嘞。
အကဲရွေးမြတ်နှစ်သက်တာပါရှိကဆရာတော်ဖခင်များအနေနဲ့ဟဲ့ဇတိလာမင်းသားဖြင့်မတော်ဘူးကွာဒီလိုဖြင့်မလုံနဲ့ကွာနှုတ်နဲ့ဆုံးမရုံမကဘဲနဲ့ဖခင်တပည့်တို့နဲ့ရိုက်ဆုံးမတော်မူနိုင်ရပါတယ်ဖခင်လို့ဆရာတော်ဖခင်များလည်းတောင်းခံလျောက်ထားအံ့နိုင်ရလူကြီးမိမအရွယ်တွေကိုလည်းပဲ တို့သားလေးတို့တူလေးတို့မောင်လေးတို့အကူလေးဖြင့်ဆိုပြီးတော့ကွယ်ရာမှာပြောမယ်အစားရှောက်ထားနိုင်ကြပါလေဓမ္မကတိကလုံနေတော်လည်းပဲဘုန်းကြီးတို့အနေနဲ့မှန်မရှိပါဘူးဒါကြောင့်မို့လို့လည်းပဲတရားဟောတဲ့ခါညီငယ်နှမငယ်များဘဟုတုတ္တရစေခြင်းကငါထင့်ထည့်ပြောသည်တရားဟောဓမ္မကတိကလုံစားတဲ့နေရာမှာ ခင်းလောက်ကြီးပါစေမကြောက်ပါဘူးလို့ဘုန်းကြီးပြောခဲ့။တမန်ငါရှာငါနားထောင်လိုက်ရင်တော့ဖြင့်ဒီကိုယ်တော်ဘလောက်တတ်လို့ဘလောက်တတ်တီကောင်းလို့မာနရှိလို့ပြောတဲ့စကားလို့ထင်နိုင်တဲ့ကွယ်ငါညီများနှမများ။ဒါပေမဲ့လို့ငါတို့ကမကြောက်ဘူးဆိုတဲ့စကားလုံးသုံးနိုင်ခြင်းဒီမှန်မရှိလို့ဆိုတာတကယ်တိတိကျကျကောက်ကြည့်အသိနိုင်။ကြောက်စရာမလို ဘာလို့မလို့တာတော့ရဟန်းတော်တန်ဃာတော်ဆရာတော်ဖခင်များတွေကဆုံးမလဲခံနိုင်တဲ့ရိုက်လေခံနိုင်တဲ့ဆဲလေခံနိုင်တဲ့လူကြီးမိမအယွယ်တွေမှာကကလေးသူငယ်လေးများကစပြီးတော့ဒါမှားပါတယ်ဆိုရင်ဘုန်းကြီးတို့မှားမှန်သီးကအေးငါ့ညီမှားသကွာငါ့နှမငါမှားသဟိလို့ဝန်ခံနိုင်တဲ့ဘုန်းကြီးအမှားကိုဝန်ခံနိုင်တဲ့ဘုန်းကြီးမို့ ပြုတ်လို့ရတဲ့ဘုန်းကြီးပြင်လို့ရတဲ့ဘုန်းကြီးမာနမရှိလို့မကြောက်ဘူးဆိုတာအလွန်ရှင်းအောင်တော့ငါညီများနှမများမှတ်သွားကြဓမ္မကတိကပဲလှုပ်လှုပ်ဘယ်စီရွားရေးပဲလှုပ်လှုပ်ဘာပဲလှုပ်လို့မာနရှိရင်တော့အဲ့ဒီပုဂ္ဂိုလ်မျိုးကြီးအချိန်မရွေးအခါမရွေးကြောက်နေရမယ်ပုဂ္ဂိုလ်ပဲနောက်ဒါကြောင့်ဘုန်းကြီးတို့မာနမရှိလို့ဒါကြောင့်လည်းပဲအနမ်ပါတယ် ဆုံးမကြပါဆရာတော်ဖခင်များအနေနဲ့၎င်းတော့လူကြီးမိဘအရွယ်များရှောက်ထားကြပါဘုန်းကြီးမတော်ဖြင့်ဓမ္မကတိကလှုပ်ရှားရပရိသတ်ကအမတန်စီကလူကြီးကအမတန်များအထိုးအကျိတ်အစိမ့်အဆွမ်းအကုတ်အဖဲကအတော်ခံရအတော်လေးခံရပါဟိုတလောကလယ်ဝဲမှာဘုန်းကြီးတရားဟောတယ်တရင်နေအမျိုးမျိုးအဲ့ဒီမှာရောက်ကြံဒီကန်ဆရာတော် ကြောက်ခင်မှာဆွမ်းကပ်ရင်းနဲ့ခင်းကြိုခင်းနဲ့ကိုအစိတ်ထဲခတ်လို့ပြန်တော်မူပြီ။ကောင်းသေးလား။သူတို့ကောင်းလို့ပြောတာ။ဒီသတင်းနေပေါ်လာ။နောက်ကြတော့တောင်ကြီးမှာတရားဟောရင်နဲ့မုတ်ဖက်ထုတ်ကတ်တာအစိတ်ပါလာလို့ပြန်တော်မူလို့အေလာကနေပြီးတော့အလောင်းကြီးကိုမန္တလေးတင်သွားပြီ။ တဲ့င်းနေကျုံမှားခဲ့ပါရစေရန်ကုန်မြို့သူမြို့သားတွေနောက်ရောက်လာပါလိမ့်မယ်တဲ့င်းနေအခုလဲရောက်နေတယ်ရန်ကုန်မြို့ဖြစ်နေတယ်တချို့မိမတွေညင်းနေတယ်နှစ်ယောက်တချို့တကားတွေရန်ဖြစ်နေတယ်ဘုန်းကြီးနဲ့ပတ်သက်လို့လူထွက်မိမယူသွားပြီတဲ့င်းနေတဲ့င်းနေမန္တလေးမြို့ကအငိမ့်မင်းသမီးပေတာဆိုတာဘုန်းကြီးရဲ့တပည့်မှာ ဘုန်းကြီးမွေးနေ့ကစာရည်ရေးပြီးတဲ့ဂျန်ဒီကန်ဖိတ်ခေါ်တဲ့ဘုန်းကြီးရေးဆွမ်းကျိုးရေးအကျိုးဘုန်းကြီးရေးအခုသင်္ကန်းအကျိုးဗေဒာနံပါတ်အမှတ်၄မှာထွက်နေပြီမန္တလေးအောက်ပိုင်းတော့တယ်မသိကြအဲ့ဒီလိုသချင်းတွေထွက်လာတော့ဘုန်းကြီးကတော့ပေါက်ပေါက်ရှာရှာဟောတဲ့ဘုန်းကြီးဆိုတော့ရင်းနှီးတော့ပြောလာကြဟေးမဘေဒာကဂျန်ဒီကန်ဆရာတော်ရဲ့တပည့်တဲ့ကွာ ကျန်ဒီကန်ဆရာတော်ကလည်းတရားဟောတဲ့နေရာအိမ်တော်သားမွေးကွာပေါက်ပေါက်ရှာရှာကြီးခေါ်တတ်ပါပြီတဲ့။ဒီဖုန်းကြီးမင်းသမီးတွေနဲ့ယင်းနှီးနေမှာတော့ကွာဆိုပြီးတော့ထွက်သွားတယ်။အဲဒီကနေအငိမ့်မင်းသမီးပေတာနဲ့ထွက်ပြေးသည့်အထိပြောတယ်။အထင်နဲ့ရမ်းတုတ်ကျုပ်သမီးလောက်ရှိပါ။ကရဏသုံးမအလွန်ကြီးညိုတဲ့မိဘလှုပ်ကြွေးတဲ့ကလေးမ။ အဲ့ဒါတောင်ငူမြို့တရားဟောတော့ဒီလိုပဲတရားနာပိတ်တာတရင်ဖြစ်တယ်။
จันทร์กันเสียรอมาไปดาเนี่ยถั่วปี้ได้สรแล้วจุเลตะยาปะเลนหมอตะๆชิ้นมาบะตะยานาปี้ตะพุ่นนี่ตะยาฮ้อว่าดามะลุ่ละพูโหลไอ้หนองจะท้าเนี่ยพุ่นนี่สรอแท้ပြောอ่ะอะคูเปลี่ยนเวลาล่ะลูกงาตองกูซาเมียงมวยจีตะเย็ดตองเป็ดตัวบีหนองเนี่ยต่อฮ้อบุคว้นปิ้วมาสุบีคว้นตองลายาล่ะตูรู้อยู่อะไรจุกก็แลยิ้วอ่ะยอยิ้วต่อซวยอ่ะไม่อ่ะอู้ ပြေးသားကြီးအမဲသားတွေဝက်သားတွေအယွတ်တင်များဆွဲရရဲ့အဲ့ဒါလို့ဖြစ်ကုန်ရောဒါကြောင့်တရားနာပြိဿပြောလိုက်ကြတာဒီထဲတောင်းမှုမှာကျွတ်တော့ဖြင့်မင်းမြင်ဘူးမှာဖြစ်နေတဲ့တဲ့ရင်ကျန်ဒီကန်ဆရာတော်ရုပ်ရှင်မင်းသမီးတင်တင်ညိုနဲ့ထွက်ပြေးပြန်လဲဒီခေါ်တောက်တီးတောက်တဲ့ဘယ်သူစီရှာရှာကျန်ဒီကန်ဆရာတော်ကတော့ကြော်နေတာပဲဟာ ကျောင်းဖြင့်တင်းတင်းညိုဆိုတာအခုရုပ်ရှင်မကြည့်တဲ့အချိန်မို့လို့ဖြူသလားမဲသလားလဲတို့မြင်ဘူးပါဒါရမ်းပြီးတော့ဘယုတ်ဒုက္ခပြောကြစီလိုအပေါ့ရှာပြောဘသူပါဇက်ကမြန်များထွက်တုံးဆိုမိမ့်မရီပါဇက်ကညံကောင်ကမိမ့်မရီမဟုတ်ပါဘူးဟိုဘက်ကမိမ့်မရီပြောပါဟုတ်တယ်မိမ့်မများပိတ်လို့လုံတာမဟုတ်ဘူးပါဇက်ပြော ပြောင်းလဲနားမထောင်ဘူးဒီမှာပါဇက်ပိတ်လို့မလုံမုံလေးဖုန်ကြီးနည်းနည်းပြောမုံရွာရဲ့တောင်မဲ့မအူကဒကမတယောက်သူ့လင်ဘူးတလင်ဆန်ကျင်သွားတော့ဟုတ်တယ်လေမုံရွာရဲ့ဟိုပဲဘူးတလင်ဆိုတာရှိသူ့လင်ကဘူးတလင်မှာဆန်ကျင်သွားရဲ့နဲ့ယောဂတစ်ခုနဲ့ပြည့်စည်တော့တန်ကျိုးရောက်လာအဲ့ဒါအဖော်မိမတယောက်ခေါ်ပြီးလိုက်သွားဟိုကြတော့အလောင်းမစစ်ဘူးရမ်းကို ทำไมเลยจีซอมมองญัตนาเลต้องมีย่าတော့ပါလားအလောင်းရှင်ကထွက်လာဟဲ့ငါညီမကြီးတို့ပဲရတယ်ကျွတ်တော့မုံရွာတောင်းမဲ့မအူပါတော့ကျုပ်လင်သားပြည့်စည်လို့လိုက်လာဟဲ့မလေးခေါင်းကွင်းတော့မြန်လာကြီးလားနေဘူးတဲကလာတဲ့လူရှင်ပတ်စီကန်လိုက်တလို့ညံသားလေးဟိုတောင်ကျုပ်မနေရတော့ပါလားရန်ကိုတော့ဟိုမှာပြောတယ်ဟဲ့ငါညီမမငိုနဲတဲ့ဒါတို့အမေကြီး အလောင်းမစစ်ဘူးရန်ကိုအပေါ်လွှမ်းထားတဲ့ထမိန်တောင်သူကြီးမထင်ပါဘူးအထက်ဆင့်ကြီးနဲ့တချို့ကအထက်ဆင့်နဲ့တချို့ကအထက်ဆင့်နဲ့သူတို့ကမှအထက်ကဆင့်ထားတာနဲ့အထက်ကဆင့်တာအဲ့ဒါနဲ့အလောင်းပြောင်းကိုသင်းချိုပြီးတော့ပြန်လာခဲ့ရအဖော်မိမပြောတဲ့တငယ်ချင်းမရဲတဲ့ငါရှက်လုံးလို့တဲ့ကိုကြက်ရှောင်းပြောပါနဲ့မလေးညိနဲ့ကြံကြီးစီရာတငယ်ချင်းချင်းပြောပါ ဟုတ်ပါဘူးအေးတဲ့အိမ်ပုတ်သေးစပားဆယ်တောင်ထည့်ထားပါတယ်အဲ့ဒါညိနှုတ်ပိတ်ခါငါးတောင်ပေးပါမယ်မလေးနေနဲ့ညီစပားလည်းမလိုချင်ပါဘူးတဲ့ပြောပါဘူးဟုတ်ပါဘူးအေးတဲ့ငါကိုယ်တိုင်ရွှေ့ပို့ပါမယ်ဒါဖြင့်ကိုကျင်လည်းပို့ပေါ်တဲ့ငါးတောင်ဆိုနဲ့တာမှလို့လူလဲလူချင်းသေးတာကိုဒါနဲ့စပားငါးတောင်နှုတ်ပိတ်ခါနဲ့ပြောပြီးတော့ပြန်သွားကြရွာပေါက်ရောက်တော့မိမကြီးတယောက်ကစီးမေး
ไอ้ตาเราเนี่ยง่ามาเป้เจนนี่ดอครับง่าเราไม่เปล่าเว้ยนี่กูไม่หนีไหนมุโลถုတ်ยอป่าเปียวกองละเม้มมาเนี่ยพุ่งไฉนองจิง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 เม้มมานองจิงชะจ้ะมะแหนวันผิ่นอ่ะไก่ซินลาจิเลยปะจิ๊ดอ่ะเม้มมาเป้ไม่ย่าดาดอสะบ้าง่าเราเนี่ยเป้ตาดองลุงมุโลสุ ပြိမစကားငါးတော့ဆိုနဲလားပြိစကိုင်းကွာငါးတော့နဲ့ပြိတာတောင်မလုံဘူးဆိုတော့ဒါတော့နောက်သရင်တွေသရင်တွေအမျိုးမျိုးပေါ်လာပါလိမ့်အုံးကြီးပြောလာကြပါလိမ့်အုံးကြီးဈေးတဲ့အရာထဲမြို့တဲ့ဝေပန်းလာကြပါလိမ့်အုံးကြီးဒါပေမဲ့လို့ဘုန်းကြီးမတော့ဖြင့်ပြောကာစဟောအရင်တုန်းကမင်းသမီးအကြီးခင်ချိုးနဲ့ပြောတော့ငါတုံလှုပ်တော်လဲအခုတော့မတုံလှုပ်တော့ဘူး อายีทูล่ะอเต้ฤาเลมนาနိုင်มาโกมัมมาเอซูเดะทะชิงโลบ่กว่าบาเรเออเต้ฤามาโลนาเลมะลิกว่างาเช็ดเช็ดเนซัวเอรี่โลผิ่นนี่มนาနိုင်น่อบุเฮ้ถ้าจองกวนเตียะเดกาจิหมองสันเซ้งโน
เฮ้มันเนจวยรู้มีตาสุเป็นเนี่ยเตียบวยจี้มาอะเย็นน้องอ่ะตะรินนี่อมีมิวจ้าซอเลเวลออลุถั่วปีแม้มมาอยู่ดาบ่หุเตลุหยอกลาตะโกสู่ดาเลติอยู่น้องงาดาดิแท้เปียวออกบาตะกวยดาดาฮู้ลุเฮ้เตียดกาจี้มောင်สันเต็งลุมันเนจวยรู้เมนุมีตาสุเป็นจ้าเดเตียบวยจี้จม้าตะทีกะเสียรอดิอมตันส่งเล่นจ้าเดเปียง วิปัตตนาฮ้อเดเสียรอพญาเมียเมียปาลาทะพิ่นเว้ยโตกะโตภุษะเพียงนองฮ้อนี่จะสู่ร่อปีนี้ภุษะเพียงนองเตียะบ่ฮ้อหยามมาป้อปีตาพ่อนี่บาเตียะฮ้อมาโตภุษะเพียงนองเตียะปีตาจีนันนะไม่อยากเอาแม้ภุษะเพียงนองสู่ดาจ้าฮู้ดล่ะบ่รู้ไงภุษะเพียงนองสู่ ပြောရအောင်ယုတ်စပြင်းတောင်းအကြောင်းယုတ်စပြင်းတောင်းဆိုတာနားလည်အောင်တော့ဘုန်းကြီးပုံလေးတစ်ခုထုတ်ရအောင်ဟောရှိတော့ငါခြိပါသားနဲ့ပခန်းသားဆိုတဲ့ရာဇဝင်နဲ့လာကြစကားပြောကတ်ကိုးတဲ့နေရာအဲ့ဒီလိုနာမည်နဲ့လာကြတဲ့ခြိပါသားနဲ့ပခန်းသားရှိကြမြစ်ကန်းနဝေးမှာလည်းဘုန်းကြီးကြောင်းတစ်ကြောင်းရှိ ဘုန်းကြီးကလည်းအသက်ကြီးမှဝတ်တော့စာပေတွေပါဒီပါမှတိတ်မတင်ကြရလို့ကျောင်းသားလေးတွေစာတင်ရအောင်ဆိုပြီးတော့စာရူပေစာတွေရှောက်ရှာလိုက်စာရူပေစာတွေရှောက်ရှာတော့တွေ့ပြီဒီဦးတော်အပြူတော်စာတိပြုတ်စာပြင်းတော်ဒီစာလေးတွေ့ပြေသာကြီးနောက်ကလိုက်ဆိုသားမှာဘုန်းကြီးရှိကဆိုပြီးဒီဦးတော်အပြူတော်စာတိပြုတ်စာပြင်းတော် ยายย้วยถั่วตัวบิวตออภิวตอสาติภุษะภิญฑองสุดาเฮ้คุณนี่อนัตมะยะอูไอ้สากะเลกะเลนี่ตื่นไปกวนเจ้าหน้านี่ตื่นไปอันนี้จะดาบิวตออภิวตอสาติภุษะภิญฑองบิวตออภิวตอสาติภุษะภิญฑองอกุโลอันเจ้าโลนอกตะกาเตียงป่องอ้าวกูก็บ่อ่านน่ะบาเลย ဘုကုံရပါအနာပါလေဘီဝတော်အဘီဝတော်စာတိပြုတ်စာပြင်းတော်ဟုတ်ပြီကွာပြုတ်စာပြင်းတော်နောက်ကျောင်းသားတယောက်နားသွားကြည့်ဘီဝတော်အဘီဝတော်စာတိပြုတ်စာပြင်းတော်ဟာတချောင်းပြုတ်စာပြင်းတော်နောက်ခေါင်းကြီးထန်သွားအရှင်မြတ်ကလေးတွေဘာသာသင်ထားတော့မရအော်မင်းငါတရားဟောရမှာထိုင်ကွာဆိုခေါင်းကြီးကတရားဟောဘီဝတော်အဘီဝတော်စာတိပြုတ်စာပြင်းတော်ဟုတ်ပြီကွာခေါင်းကြီးလည်းပြင်းတော် ตาบดีตุสาหุฏฏาแลปาจินปาเมมหุฏฏาแลปาจินปาเมงาอเนปี้ดากองตรีดออเนปี้เมเปียเอ้ลุซ้องกองดิวตออภิวตอสาติยุสสาภิญฑองดิวตออศีพะยาหุฏฏาฤโกแลโซอิอภิวตอมหุฏฏาฤโกแลโซอิอีติตัตตมาโทสุหุฏฏามหุฏฏายอฤโซลีติผิดต่อจอง ပြုစားလက်ကွင်းဒီပြင်တောင်အိုးစီဖျားလေတော့တည်းဟာတကာကအနဲ့ပေးအနဲ့ပေးတော့ဘုန်းကြီးရဒီကောင်ဘယုတ်ဒုက္ခကောင်လို့အပြစ်တင်မလားအောင်မေးတယ်မတင်ဘူးအင်းအကြကွာငါအနဲ့မရောက်မင်းလာမှာအနဲ့ရမင်းကားတော်တယ်ကြလားအေးအဲ့ဒီအနဲ့လေးငါမှတ်ထားမှာဘုန်းကြီးနောက်တကာဒီလာတိုင်းတရားဟောဟေ့ထိုင်ငါတရားဟောမယ် ยูโดอาบิโดสาติยุสสาภิญฑองยูโดหุฏฏะเลยสุยอาบิโดมหุฏฏะเลยสุยอิจะตมาโทสุหุฏฏะมหุฏฏะยอยุยสุลิติผีต้องจองปยุสสาละกวินสีภิญฑองโกสีผีอ่ะเลดอตรีลูลาไรเตยะฮอดีกะเลดอฉีวาซาเนี่ยปะคันซากะละพุ่งนี้จองเปลี่ยนลุเฮ้ซ้อนจังกวนจังเลดอซายามาลาเฮ้พุ่งนี้จองตวาจะสุกวนล่ะพุ่งนี้ชื่อฉะทาเนี่ยเป่งแท้ดีดีกะละตงลงเปิ้ลเลย ชีวาร้านเนี่ยปะคันตากะเลี่ยงแม่สู่เนี่ยญาติตุนย้าเนี่ยตาเตียวเนี่ยเตียวเมษัตเปิ้ลเฮ้ไปไหนดีซ้ายเอาเล็งกว่าพี่รอโหดกาเนี่ยก็เล็งมะลุอศีมยาเนี่ยอศีมยาชื่อฉะทาเนี่ยเจ๋งงาดีจี้อ่ะจี้ล่ะจี้ล่ะอะไรกองนี่กว่าถ้าไปไหนดีขอเด้ฮะไม่ติดผู้พญาตะบี้ดอโตก็บุฤทธิ์ดิบาเจ๋งงาดีจี้เทียนลุ อะไรกองนี่กูก็เตียฮ้อยะบิวตออภิวตอสาติยุสสาภิญฑอง
You don't hold that less way up, you don't hold that less way. It is that the matter, though, hold down, you solely the Pizza Jow. Piosa, like when the Pindong Ozzy Pia little that he, you know, the Chan Yuaja. And they are hobby, the Champu like. The Champu like those, leave all your doors, little darling, and Miani, Salumawa. Be that you want it. Salumawa, hey, John, the Chan Jan, little one, living out. Pian tell. Hey, when I don't want Benadi. Yard is living like on the anomaly, a bummer, and a Benadi in a beating as your child, Pierre Guma, yeah. My dear Gowney, go, but Benadi in a bean as your child, Pierre, your good details, I had a case. They are a Gowney, not a Yahoya. You don't have you to study your Sabian now. Tabby Pianho. You don't know, but I'm a little bit of a hope. Tien dong pa sa hong long ne kong kong yin nga cha vi ro la kwa. Kwe a chan ne de chan sa ya ro. Kira yi sa ya ye la. Ma sa ya ro hu. Da jau chou hong ma ga le e de lo ho da ma ho da. Yo bian da bian ho ha ne ne di ha ne ne gu piu sa tien dong lo kho ba re jita. Jita ba kho ro. Oh, gong ye zhe de li mian la ro ba ri ba di ro. ကျုပ်စာပြင်းတော့မယ်တဲ့။သူကငါပြည့်တယ်လဲအော်လို့မရဘူး။ဆွနှုံးမှုန်တယ်လဲအော်လို့မရဘူး။ဆွနှုံးမှုန်နဲ့ငါပြည့်နေနဲ့ကြက်သွန်နေနဲ့ငရုတ်ပြီးနေနဲ့။အော်တော့ဈေးတဲ့အရာကတော့လာပါအောင်ဘာတွေပါသေးတယ်ဆိုတော့ဟိုတဲ့ကျုပ်စာပြင်းတော့မယ်။ကန်ဖူဟာနဲ့နဲ့ဒီရနဲ့ကိုကျုပ်စာပြင်းတော့ပြီးတဲ့တစ်ခုလဲရောင်းတာမဟုတ်ဘူး။ဒါကြောင့်ဗမာစကားသည်အမတန်များပါတယ်ပြည့်တဲ့။
ตะคู่ซีตีซาตะมาโทโซอิดิตะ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 ตะ
ကျောင်းထဲတော့ခမရဒီလိုပြောရောပေါ့လေခမရတို့ပုံမှာစကားအာချင်းမျက်စိလဲကြကောင်းတယ်နော်တဲ့ကလမ်းမျက်စိလဲတဲ့ပုံမှာစကားမှန်လားပြိဿကြီးညာကြောင့်ဂိုင်းရုပ်စာပြင်းလုံးတရားကိုခေါ်တော့မှဖြစ်သဖြင့်ဒီကနေ့တော့နာမည်လေးတော့တက်လိုက်ကြအောင်ဆိုဖယားလူကြီးများနတ်ပြည်သွားဆိုတဲ့တရားကိုခေါ်ရပြိဿဘုန်းကြီးဘာဟောမှာတို့ นับปีตัวดีเตียวผู้พระครูรณญาติตัตตอทินชาชื่อดอมูซินอคารุงกะปาณิมิเสวนนนตะหริยปาณินาวิตังอาบนังวิตังมนุเอติณฐิปาปังอกุบดอลุดีเตตนาพระยาฮ้อบะตะโซอะจ้องปิฮ้อตะเลลุโซร่อนับปีกูอตุรุตะตวาจะเดพระยาลุจีเมียกูฮ้อเด อไตษะจ้องนี่တော့ဘုန်းကြီးတို့မပြန်လို့မဖြစ်ဘူးอไตษะจ้องပြန်ရပြည်သားကြီးอไตษะจ้องမပြန်လို့ဖြစ်ပါမလားဖြစ်ပါဘူးอไตษะจ้องလေးဘုန်းကြီးရှေ့ပိုင်းဟောပစ္စုပန်ဝတ္ထုဒီကနေ့နောက်ပိုင်းမှာဆုံးအောင်ဟောမနက်ဖြန်ငါကြတော့ဘုန်းကြီးတို့ဇတ်ထုတ်တထုတ်ဟောပါတနေ့တထုတ်ဘုန်းကြီးဟောမယ်လို့အာယုံပြုတ်ထားပါတယ်ကြီးက ဒါကြောင့်ဒီကနေ့ပြစ္ဆုတ်ပန်ဇလန်းနဲ့အတိတ်ဇလန်းနှစ်ထုတ်ကွဲကြခြင်းလည်းကြနေပါလေ။ကဲဒီတော့အာယုံပြု။ဟောကျွတ်တို့ဖယားငါးစုပွင့်တဲ့ဘဒကကဘာကြီးမှာပြိတ္တဖယားပဲနဲ့စုပွင့်။ကဲကူသံကောနာကုံကသဘာဂေါရမအရိမရေယလို့ခမည်းသူပြောနေတဲ့ဖယားငါးစုပွင့်တဲ့ကဘာ။ဘယ်ကဘာတော့လို့ဆိုတော့ခမည်းသူကျွတ်တို့နေတဲ့ကဘာ။ ပြိဿကြီးဘယ်ကဘာပါလိမ့်တပည့်တော်တို့နေတဲ့ကဘာဘယ်ကဘာတော့ပြိဿကြီးအကောင်းဆုံးကဘာ
ตุงญะกะบาอะตุงญะกะบาพะยาไม่ป่วยเนี่ยกะบาเนี่ยพะยาป่วยเนี่ยกะบานาแลเอาให้ลุงเลยดิพะยาไม่ป่วยเนี่ยกะบาဆိုတာตุงญะกะบาพะยาป่วยเนี่ยกะบาဆိုတာอะตุงญะกะบาเอริอะตุงญะกะบามาตารกะบามันฑะกะบาวะระกะบาตารมันฑะกะบาภัตตะกะกะบากะบางามิญะมาหลูပြောရအောင်လက်ချိုးပြီးလိုက်ဆိုသားမှာ ဖယားတစုပွင့်တဲ့ကဘာဖယားနှစုပွင့်တဲ့ကဘာဖယားသုံးစုပွင့်တဲ့ကဘာဖယားလေးစုပွင့်တဲ့ကဘာဖယားငါးစုပွင့်တဲ့ကဘာကဘာပဲနှမျိုးလို့ငါးမျိုးရှိအဲ့ဒီကဘာငါးမျိုးထဲမှာ ဖယားငါးစုထက်ပိုပွင့်တဲ့ကဘာမရှိပါဘူး။အကောင်းဆုံးကဘာလို့ဒီလိုခေါ်ရ။ဤသာကြီးဖယားငါးစုထက်ပိုပွင့်တဲ့ကဘာရှိရဲ့။ရှိပါဘူး။ဖယားငါးစုပွင့်တဲ့ကဘာဘယ်လိုဖယားတော်လို့ဆိုတော့၄သင်္ချေနဲ့ကဘာတသိန်းဖြည့်မှဖြစ်တော်မူတဲ့ဂေါရမသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားမျိုး။ပြည့်စေကဗုဒ္ဓခေါ်တဲ့ဖယံငယ်တွေကတော့တပြိုင်တည်းလဲ၅ရာပွင့်ကြ။ ဘုရုံးမတေဝီသား900ပွင့်နေဆိုတာကြားဘူးတယ်မဟုတ်လားပြိတ္တာအဲ့ဒီတရားလေလူကတ်တွေကဝင်းဝင်ပြောတယ်ဘုရားတဲ့900ဆိုတော့များဘူးလားမြများများများကွာလို့သူတတ်တယ်လို့သူဖွားတာမင်းတော့ဘာဆိုင်နော်ဒါချက်တို့ကပြောရမဟုတ်ဘူးဘုရားတဲ့တယောက်တယောက်တောင်မှ900ဆယ်လာအလွန်ဒုက္ခခံရတာရောက်ကြဖောင်စီမိမ့်မမီးနေအရှင်ဘုရားတို့ဟောတာ900ဆိုတော့ဘုရားအေးဒီလိုအွဲ့ တယောက်ချင်းခွားနေတာမဟုတ်ဘူးခဲ့။သားအကြီးဆုံးတယောက်ကိုခွားလိုက်တဲ့အချိန်ခါမှာမိမ့်မမြသားခွားတဲ့အချိန်ခါမှာဘေးစင်ပြီးဖြာကျသွားတဲ့ဥတုသွေးများကနောက်ဘဝကသူရဲ့ဆူတောင်းကြောင့်အဲ့ဒီသွေးဆက်တွေကနေပြီးတော့သား900ဖြစ်တာလို့ကျုပ်ကလည်းရှင်းအောင်ပြောရ။ဒါကြောင့်တရားနာပြည့်တာပြည့်စေကဗုဒ္ဓတွေကြတော့အဲ့ဒီလိုတပြိုင်တည်း900ပွင့်။ကျွတ်တို့သမ္မာသမ္ဗုဒ္ဓဖယားကြတော့ဖယား900ပွင့်
ကောင်းဆုံးကဘာကြီးတဲ့လူလာဖြစ်အကောင်းဆုံးကဘာကြီးတဲ့မှာလူလာဖြစ်ရင်ပြိဿကြီးအကောင်းဆုံးလူတွေဖြစ်ဖို့မတော်ဘူးလားမတော်ပါဘူးခင်ဗျာမင်းရအောင်မဲ့ကျွတ်တို့အကောင်းဆုံးလူတွေနဲ့ဘယုတ်ဒုက္ခလူတွေပဲရင်းကများတော့မတော်ပါဘူးခင်ဗျာ ရှင်းပြကြီးကလေးတွေတောင်းပြီးဟုတ်နော်အေးအဲ့ဒီထဲကိုမပါစေနဲ့ဘယုတ်ဒုက္ခလူဆိုတာဘယ်သူပြောတာတော့ဖရာတရားသံဃာယရဏသုံးပါးဆရာမိပါမလေးစားတဲ့လူမှန်လားပြိဿကြီးမှန်ပါဗျာအဲ့ဒီပတ္တကခဝါကြီးရဲ့မှာဟဲ့ဒုက္ခောရမမြတ်စွာဘုရားကိုရောမြတ်ကြီးပွင့်တော်မမူခင်ကတ္တဗမြတ်စွာဘုရားလက်ထက် ကတ္တဗမြတ်စွာဘုရားပြိဋိဘံပြုတော်မူတယ်ဆိုတော့ဓာတ်တော်ကြီးကတစုတယုံတလုံးတစ်ခင်မကွဲမပြားထားခဲ့ဒုက္ခောရမမြတ်စွာဘုရားကြတော့တက်တန်းတူတော်မူတဲ့အချိန်ပွင့်ရသဖြင့်ဆံဂျိုးစေးပဲနောက်စေးမုံညင်းစေးပမာဏဟောဓာတ်တော်ဒီအများကြီးထားခဲ့ဘုရားပြိဋိဘံဆံသွားတဲ့နောက်ကိုကိုရအောင်ကတ္တဗမြတ်စွာဘုရားကြတော့ရွှေလုံးရွှေခဲကြီးကဲ့သို့တခုတည်းထားတော်မူခဲ့သည် အဲ့ဒီရွှေလုံးရွှေခဲကြီးကဲ့သို့တခုတည်းထားတဲ့ဓာတ်တော်ကြီးကိုထာပနာ၍ဟောရွှေစေရီကြီးတည်ကြပိဋကကြီးဘာတည်ပါလိမ့်ရွှေစေရီကြီးရွှေအုတ်တစ်ချက်ကိုအသဗျာတသိရွှေသားတည်ပြီးတဲ့အုတ်ချက်တည်နဲ့ဘုရားတည်ကြပိဋကကြီးရွှေအုတ်တစ်ချက်ကိုအသဗျာဘလောက်အဲ့ကလေးတော့ငွေတသိဟဲ့မှတ်ထားကြဘုရားကရွှေစေးသိမ့်ရှိ ดุขขะเนี่ยတော့กว่าดาบ่ปิยตาจีกูชวยตะจะต้าเว่เซ้หลอกสิไกลอ่ากะลีนี่ชวยเซ้ติอี้ลูกชีเนี่ยป้าลาดาลีหั่วไปกုတ်นี่ไม่เปียวท่องช้องยาท่องคุมเนี่ยอัศชีติบ่กวยอะคุขิขะมะรู้จุดโตต่ายเต็นนี่จะเด โอเคหลอกရှိတဲ့ရွှေသားအတိကိုပြိဿကြီးငွေတသိန်းနဲ့ရကြပါမလားမရပါဘူးခင်ဗျာကြီးကွယ်ဟိုမှာတသိန်းဒုက္ခကြောင့်ငွေစည်းရမရှိပဲကိုကွယ်ဒုငငယ်တို့ကမုံတစ်ခုတပြားဟဲ့အကျော်တို့မုံပြည့်တဲ့လက်အကြီးကြီးနှစ်ပြားဘိုးလောက်ဆိုရင်ဘက်ကဲ့သွား
ตัวตัวอะคุกขึ้นต่อมะห่อกูอจ่อตะคู่เซยเปียเซ50เปียเปียนะเซย50เปียเปียนะเซยโซดิอจ่อก็จี้อ๋อเดี๋ยวรอบสิต้ายลุกตาก้อเนี่ยต้ายลุกตะคาก้อ55กูปาอ๋อนูอจ่อย้อนเนี่ยหลูเปียตินหลูย่ามะล่ะโซดอตูรู้อวยอะเลยสั่นซี้เนี่ยซีซี้เนี่ยเป้ซี้บารีมะพุ่งนี่ยีรวยปี้เปียเนี่ยดาบ่กูงวยซี้ไม่ใช่ดอกกู ခုတော့ငါခင့်ကွာဘုံကိုဘုံကြီးပြောတာအခုဆယ်ပြားတော့ဆယ်ငါးပြားတော့အကျော်တွေငါးခုချောက်ခုစက်လို့ခုတော့ငါတပြားတော့မဟုတ်ဘူးမမီးဘီးမှန်ရပြေးသားကြီးကြီးအခုဖယားလက်ထက်ကကတ်တော့ဖယားလက်ထက်ကရွှေစေးအုတ်တစ်ချက်ကိုအတပြားတစ်သိချက်ချို့ငါးကြတချို့ဆယ်ကြရွှေသားအတိပြီးတဲ့အုတ်တီတာဝန်ယူကြလှူတော့ရွှေစေးရီတဲ့ပြီးပြီဆိုကြပါစို့ဓာတ်တော်ကြီးထားပါနာပြီးတော့ ชวยเสรีรีเตบี้เดเฉยคําพระยาหลุยยวยจักเกษตรจีบายวยกอบกพระยาหลุยยวยจักสีเววัจีจิ้มปะอาลองยောက်ลาจักเดหลุรุพระยาจักนาสินหนอมูจักบะครับเจนารอดีเกษตรไผ่ขนยาจีนดิตะชาโตอจองมะชิกัตตวะเมษสอพระยากูรอมยาจีชวยทาอติปีโตฎัตตอจีโก ชวยทาอติเนี่ยทาปนาล้วยชวยเสรีรีติหลูอ่องเนี่ยมาพี่ครับดีชวยเสรีรีปี้ซี้เนี่ยเฉยคามาดีเสรีรอจีอ่ะอสะสะอายาๆส่องๆแม้จนเราก้อบกพญาหลูจีบันดาเร็งนี่หลูลาบาพี่ครับตาลีงะปิสีอติ่อติ่ฉันตาเร็งหลูโกแล้วจนเราก้อบกไม่ตินเหมี่ยวไหนมา ဘာကြောင့်လဲဆိုရင်ရွှေသားအတ္တိပြီးတဲ့ဇေဒီတော်ကြီးဖြစ်သဖြင့်ပျက်စီးယိုယွင်းတဲ့အချိန်ခါမှာပျက်စီးအင်အားရှိတဲ့ဂောဘကဘုရားလူကြီးမှာပြန်လီပြီးတော့မုန်းမှန်နိုင်မှာဖြစ်သဖြင့်ကျွန်တော်တို့ဒီအစည်းဝေးကြီးမှာဂောဘကဘုရားလူကြီးအတွက်မိမိတို့ပျက်စီးရှိသောပုဂ္ဂိုလ်များကထွက်ပြီးတာဝန်ကြီးခံယူ၍ဂောဘကဖြစ်လို့ကြောင့်တင်ပြကြပါခင်ဗျာလို့ကြီးညာလိုက် မြို့တစ်ထည့်တယောက်ဂောဘကဖရာလူကြီးသိခင်ခံကြဒီပွဲတော့ငါဂောဘကဖရာလူကြီးလုံးပါဂောဘကဖရာလူကြီးတွေကအခုဘန္တာရင်းနေရာငါလုံးအောင်မယ်အရေးကြီးတဲ့နေရာကိုဝန်းထမ်းနေတာကိုအရေးကြီးဆိုဘန္တာရင်းနေရာလူကျင်တာလည်းမပြောနဲ့သူကစောင့်ရှောက်ရှင်စောင့်ရှောက်မှဒါတွေမယူဖိမယ်ကို အဲ့ဒီနေရာမှာဘုရားကြွတ်ကြွတ်ကြွတ်ပြောနေကဖယားလူကြီးလှုပ်ချင်စိတ်ပေါက်တော့ငြိမ်တော်မူကြပါခင်ဗျာငြိမ်တော်မူကြပါခင်ဗျာကျန်တော်ဒီငွေတကယ်ထည့်ပြီးတော့ဖယားလူကြီးခေါ်ဘကလှုပ်ရစီပါခင်ဗျာအဲ့တော့ပရိသတ်လှုပ်လာကြိတ်ကြိတ်ကြိတ်ဖြစ်လာကြိတ်စန်းกว่าဟဲ့မြို့တစ်ထည့်ဖြစ်ပြီးတော့ငွေတကယ်တွေတကယ်လောက်တော့တောတစ်ထည့်ကတောင်ထင်းနိုင် တော့တထီကတောင်ထင်းနိုင်တဲ့ငွေလေးတကယ်တွေနဲ့ဖယားလူကြီးလှုပ်ချင်တဲ့မြို့တထီအားမလို့ကောက်ပေါ်ရောဟဲ့ဟုတ်တယ်တူဘူးတူဘူးနဲ့ကောက်ကောက်ပြီးအွန်လိုက်ကြတော့မြို့တထီဖယားလူကြီးလှုပ်ချင်တဲ့လူကြီးတဖြည်းဖြည်းပုတ်သွားပုတ်ဆိုတဖြည်းဖြည်းရှင်းထားရင်မြေကြီးကတ်သွားနောက်တော့တထီတယောက်ထားမြေတော်မူကြပါခင်ဗျာဟာဟေးဟေးဟေး တော်တထေးထားတယ်ကွာကျွန်တော်ငွေနဂရီထည့်ပြီးတော့ဂေါဘကဖရာလူကြီးလုပ်ရစီပါခင်ဗျာဟာဟေးဟေးတော်တထေးကနဂရီလေးကွာအွန်လိုက်တော့မြို့တထေးဒေါ်ပွကြည်စမ်းတော်တထေးကလူမွားဝလို့ငွေလေးနဂရီလောက်နဲ့ဘာရလိမ့်မြို့တထေးကမတ်တက်ရပြီးတော့ငြိမ်တော်မူကြပါခင်ဗျာ ကျွန်တော်သုံးကလေးထည့်ပြီးခေါ်ဘကဖရာလူကြီးလုပ်ပြစီပါခင်ဗျာဟာဟေ့မြို့တစ်ထည့်တက်လာပြီသုံးကလေးတဲ့ကွာဟေ့သုံးကလေးတဲ့ကွာနောက်တော့တစ်ထည့်ကငြိမ်တော်မူကြပါခင်ဗျာကျွန်တော်လေးကလေးထည့်ပြီးဖရာလူကြီးလုပ်ပြစီပါခင်ဗျာခုခင်မှာလေလံရှိတယ်မှတ်တယ်ဟိုမှာဖရာလူကြီးလေလံပြည့်အော်လေးကလေးတဲ့တော်တစ်ထည့်ကနောက်မြို့တစ်ထည့်ကကျွန်တော်၆ကလေးခင်ဗျာ
ခုနှစ်ကလေးမြို့တထဲဆိုလိုက်တော့တောတထဲနဲ့စဉ်းစားရောပေါ့ဗျာငါရှစ်ကလေးတော့အထက်နိုင်တာဟာမှာရှစ်ကလေးချမ်းတာငါရှစ်ကလေးထဲလိုက်တော့ဟိုကကိုးကလေးဆိုရင်ချစ်ချုပ်ပြီးရှိသမျှနဲ့ဆယ်ကလေးတော့လုံနိုင်မင်း ဒါပေမဲ့လို့ဆက်တကယ်လို့များမြို့တထေးတက်လိုက်ငါဆက်နေကလေးမထက်နိုင်တော့ငွေရှင်းကလေးချမ်းသာတာထိုင်းနေအကောင်သာထသွားမှကြိုးမှန်းသိဆိုတယ်လို့လူသိအောင်ရှင်းကလေးလောက်ချမ်းသာတာဖော်ပြရရောက်တော့မယ်အော်ရှင်းတော့ကဖုံးနဲ့ဖုံးကိုဘယ်လောက်ချမ်းသာတယ်ဆိုတာရှင်းတော့ကဖော်မပြဘူးဖုံးညဖုံးလာပြေးတာကြီးရှင်းတော့ကဟုတ်ကဲ့ခုခေတ်တော့ရှိတာလေးဖော်ဖော်ဗျာ ဟုတ်တယ်ခုခေတ်ကပြရမှာဂျင်းနတ်တာရွှေကလေးဝဲလာပြီဆိုရင်အရာထဲမလျှောက်ဖွဲမနေနိုင်ရွှေစင်းကကြီးတော့မဟုတ်လားဟိုလက်ခကကဘယ်လောက်ပေးရတာကျုံမနေ့ကမှဝဲလာတာပိုလို့ရှာလို့ရတော့ဟုတ်ပါဘူးတဲ့လူတဲ့သူတဲ့သွားတဲ့ချင်းဒါလေးမပံပေးဘူးမဟုတ်လားမဲသူများရှင်ငါရလုံးလို့ကျွားရွာရဲမြို့ရဲကျွားလို့ပြလို့အာမရရင်ဖုံးကြီးကြောင့်ထိအောင်သွားကျွား ဒီမလားဒကမတယောက်ကလက်စွပ်ဝယ်ပြီးသားလားဖုန်ကြီးကလည်းရွှေသွားစိုက်ပြီးကစားဖုန်ကြီးနဲ့ဒကမတလှည့်စီပြတော့လက်စွပ်နဲ့ရွှေသွားပြောတယ်ပြတော့မယ်ကြောင်းသွားပြီးဒကမကလက်စွပ်ကလေးပါတာဖုန်ကြီးကြွားကျင်တော့ဖုန်ကြီးဒီကလေးဘာနေတော့ခရအမမွေးစီလေးပြတ်လို့လက်စွပ်ပြဖုန်ကြီးကလည်းရွှေသွားစိုက်ပြီးကစားဆိုတော့သွားဖြီးပြီးဟေးဒီနေ့ဘုတ်တိဟာလို့ဆိုရွှေသွားဖြီးပြလိုက် ถ้าจองเตียนนาปยิตาดีชวยก็ไม่จ้วยอย่างนี้นําหมู่ปยิตาอคุขิลูฤเวลุเวนพ้อผ่อปี้တော့ปะจะไปมั้ยลูกเตียนนาปยิตาจิโหชีรงาลูฤจ้ะတော့พ้องญาบาสิพ้องล่ะปยิตาจิชีรงาลูฤพ้องน่ะลูกอคุขิลูฤแลพ้องเสียจินล้นลูกพ้องนี่ลูกก็ตริไปญาบาเลเตียนนาปยิตาไกจิอคุเตียนนาปยิตาต้อตะเทอ๋อ ငါငွေရှိကလေးချမ်းသာတာလူသိတော့မယ်မသိအောင်ရှိကလေးကိုဒီတိုင်းမထက်ရှိကလေးကိုဒီတိုင်းမထက်ဘူးဆိုပြီးတရားနာပြိတ္တရေမရဟုတူတူလေးခေါ်မရသူ့ပန်းရောက်တိုင်မင်းနဲ့နောက်သားခွန်ရောက်ကိုခေါ်တယ်တိုင်မင်းနဲ့နောက်ချွေးမခွန်ရောက်ကိုခေါ်တယ်တိုင်မင်းနဲ့သူတို့လည်းမရရဲ့သားခွန်ရောက်ချွေးမခွန်ရောက်ဆိုတော့16ရောက်ပေါ့ ကြည့်တော့ဘောင်းပဲနှစ်ယောက်တို့ဆက်6ယောက်တိုင်းမင်းတိုင်မင်းပြီးတော့ကဆဲ6ယောက်သလိုဖယားကိုရောမြတ်ကြည်အားခေါင်းလုံးထိုးပြီးတော့ဖယားဂျုံအဖြစ်နဲ့လှူ၍ငွေရှိကလေးထည့်ပြီးတော့ငါတို့ဖယားလူကြီးခေါ်ပကလောက်ကြစို့တဘောတူသဗျာဟေးဒီနေရာတရားတကကြီးမောင်စံသေး ဟေးမနှင်းကျွေးမိသားစုတို့အာယုလေးစိုက်ထားသမမင်းတို့အသက်ရွယ်ကြည့်လိုက်တော့30ကျော်လေးကြီးကွတို့နဲ့စာတော့ငယ်သေးလေးစင်းနဲ့ငါနှစ်ထင်းကတို့ရောက်လာပြီဒါကြောင့်ငယ်ငယ်ရွယ်ရွယ်ကလေးနဲ့မောင်စံသိန်းကြီးကဟောဒီဓမ္မသဘင်ပွဲကြီးဆင်ရင်ကျင်းပါလို့မနှင်းကျွေးဝါကျူတရားဝေကြီးငါတို့ဆင်ကြစို့ဒီဆရာတော်ဒီဆရာတော်တွေပြင့်မယ် ဟာတိလူတိုင်မင်းတိုင်မင်းတို့ဆိုကြပါစို့တို့မနှင်းကျွေတရားအမကြီးကများတိုင်မင်းနဲ့စကားလက်မခံဘဲနဲ့ตาလေးရှင်ပြရအုံမဲဟိုလာကျွတ်တူဘာဝဲရအုံမဲမူလာညာဝဲရအုံမဲမူလာနဲ့အဆတ်ရှိသဖြင့်များနောက်ဆန်းတင်းပြီးတော့ဆွဲထားလိုက်ရင်ပေးသားကြီးတရားဝဲကြီးတွေလှုပ်ဖြစ်ပါ မောင်စံသိန်းကနောက်ဆွဲထားလိုက်ကြရင်ကိုဒီတရားဝဲကြီးတွေလှုပ်ဖြစ်ပါမလားဖြစ်ပါဘုရားဒါကြောင့်ကွယ်တိုင်မင်းလူလင်းနေမယ့်ရှေသွန်းနောက်လိုက်ညီလို့ကြည့်ဟိုမှာ16ရောက်ဖြစ်16ရောက်ဖြစ်တရားတွေကတရားမကြီးများတိုင်မင်းပြီးတော့ခေါင်းပကဖရာလူကြီးဘန္တာရင်းလှုပ်ချင်လို့ဖရာခေါင်းလောင်းထုတ်ဖရာဂျုံဖြစ်နေလှူကြမှာလေအဲ့ဒီနေရာမှာတောတထေမတ်တက်ရက်လာဟဲ့တောတထေထလာပြီကွာ ငြိမ်းတော်မူကြပါခင်ဗျာ
ဒီအစည်းဝေးဝဲကြီးဒီကောဘကဖန္တာရေရွေးကောက်တင်မြောက်ကြမယ်ပွဲဖြစ်ပါလိမ့်ခင်ဗျာဒီပွဲကြီးမှာအခုကျွန်တော်တော်တဲ့ထင်းနဲ့မြို့တဲ့ထင်းနဲ့တခရီစီတို့တို့ပြီးတော့အပြိုင်ကျင်းလိုက်ကြတာဘယ်နည်းနဲ့မှစည်းဝေးဝဲကြီးပြနိုင်မှုမလွယ်ပါခင်ဗျာ တထေချင်းဆိုတော့ခုစုခုနှစ်ကလေးကျွန်တော်ရှိကလေးဆိုအောင်မယ်ခင်ဗျာသူကိုကလေးဆိုကျွန်တော်ဆန်းကလေးထဲအောင်မယ်ခင်ဗျာအနောက်သူဆက်တကလေးဆိုရင်ကျွန်တော်ဆန်းကလေးထဲအောင်မယ်ခင်ဗျာတထေချင်းဆိုတော့လေဘယ်လိုနည်းနဲ့မှတကလေးစီတို့လို့တော့ပြနိုင်မယ်မဟုတ်ပါခင်ဗျာရှိကလေးချမ်းသာတာလေးမသိအောင်လည်းဖုံးလိုက်သေးဖုံးလိုက်သေးပါရဲ့အဲ့ဒါလို့ပြောပြီးတော့ကျွန်တော်တို့ဒီကြွရောက်လာတဲ့လူတို့
पैदा जी आना तो जा चनोल घोप का फया लुजी लोटे नियामा लूरु पैदा जी चीना ये फिया ली आ चनो ये चनो मया ताखुने याँ ये छुई मा खुने याँ ये बांग तसे चाउ याँ कालों तो फया जुआ पिने लुबी रो मुझे गरे वा ठेलो चनोरो घोप का फया लुजी लोबया जी वा खया चीन याँ लाई ပရိသတ်ညင်ကြွားသဘောမတူလို့ညင်နာမဟုတ်တနာကွာတနာရောပေါ့ပရိသတ်ဖယောင်ကြောင်းချွန်ဆိုတာအလွန်လာတာသိအောက်တန်းကြတဲ့ထင်တာခုခေအဲငါနှမမြန်နင်တို့မိမချင်းပြောကြည့်ပါလားဟဲ့ကြောင်ပြူမျိုးလို့ပြောကြည့်ပါလားပါရိုက်မှာပေါ့နာတဲ့ဟဲ့အဲဒါလို့ဖယောင်ကြောင်းဖြစ်နေလူမယ်ဆိုတော့ပရိသတ်ကြီးညင်ပြီးတနာကွာ လူငယ်ပိုင်းလေးတွေပြောကြဟာဟေ့16ရောက်ဖျက်ချုံနေကွာဟာတနာစရာပါပဲကွာတိတ်ဖျက်လူကြီးလုံးချင်တာကိုကလေးမလေးတွေကခုပတော်ကြီးစောင်းမှာ16ရောက်တလုံးဖျက်ချုံနေအာလူလပိုင်းတွေဟာတဲတော်တော်ကွာဟဲ့ကြီးစောင်းမှာအေးခဏခဏတနာတွေအတန်ကြီးပေါ်လာအာတချို့ဘိုးကြီးတွေကလည်းဟာတဲတော်တဲ့ကောင်းကိုကွာ 16ရောက်တဲ့လုံးဖရဲ့ကျွန်းတို့ရောလုံနိုင်မောင်များတဲလက်တော်တဲ့ကောင်းဒီပိဋိဒိုက်သကွာဖူကြီးကအဖွားကြီးကမျက်ကြီးတွေမြန်ထွက်လို့သူတို့ရင်ပတ်လက်ကလေးနဲ့မှလို့အမရင်တော်ရင်တော်တဲ့လူပဲတော်ပါတော့ခံကြောင်းကြောင်းမယ်ဟဲ့ 16ရောက်တဲ့လုံးကျွန်ခံယုံနေမှာကငွေရှိကလေးထဲတယ်ဆိုတော့ဟဲ့တော့တော့တော့လူရန်ပေးလိုက်ကြပြီအမလီအားဆိုင်ပြီးပါးညောင်းတာဖိုးကြီးခွားကြီးကြောင့်ညာညာပြောရင်ကျုပ်ပါရွရတော့မထင်းနဲ့နောက်တာကြောင့်ကံရိုးရိုးသွားကြပါစို့ဟဲ့တော့တော့တော့သူတွေပေးလိုက်ကြအဲဒါတော့ပေးလိုက်ကြမလားဟဲ့16ရောက်တဲ့လုံးဖရဲ့ကျွန်အဖြစ်နဲ့ ခေါင်းလောင်းထိုးလှူပြီးတော့ငွေရှိကလေးဝထဲတယ်ဆိုတော့ကံခွဲမဲ့လူရှိပါသေးလားခင်ဗျာလှုပ်ဖို့ကြွားရောက်လာတော့လူလူဝေးသားကြီးကံခွဲမဲ့လူရှိပါသေးလားခင်ဗျာလှုပ်ဖို့သုံးကြိမ်တိုင်တိုင်ပြောလို့ငြင်းနေတော့ကျွန်တော်သုံးကြိမ်တိုင်တိုင်မေးပါတယ်ခင်ဗျာတဲ့ငြင်းနေတာကိုထောက်ထားခြင်းအပြင်တုံ့နှိပ်ပါဝေးစိတ်စိတ်နေကဝန်ခံရသဘောတူရကရောက်ပါတော့ကြောင်း ဒါပဲอยู่ซုံးน่ะลောกุตติยาก็อยู่ซုံးน่ะลောกุตติยาก็อยู่ซုံးน่ะพระสกาฤอยู่ซုံးนี่ล่ะพระกุฎรเมียจีก็จตุยะหันสังฆาโรฤเนี่ยพระกุฎรเมียเมียต่นหนิบาเวใส่ๆนี่ยังวนคันยาหยอกอ้าจตุมันเลยคิมกาไนตังกาเลียจ่อสิกระทิงติงกาเลียก็ตะเถยอกล่ะตะเถยอกล่ะတော့ไต้อุษยาတော့พระจีเนี่ยไต้จัษยาတော့พระจีก็มวยเดติงกาฮ้องนวนတော့ปกโกเมียชีวาเดล่ะพระ တော့ကြောက်ဘူးညမလုံလို့ဟောင်းလောင်းနေရတော့ဘယ်သူမှမရှိဘူးပြောမှာတော့တင်ငါဟောင်းနန်းတော့ပုဂ္ဂိုလ်များရှိပါသေးလားဖုရားတုံးချိန်မေးလို့ငြင်းနေတော့တပည့်တော်တုံးချိန်တိုင်မေးပါဖုရားတဲ့ရှေးဖုံးရှေးခံကြောင့်ဟောင်းလောင်းတော့တင်ငါမရှိပေါ်များတဲ့ဆိုတာငြင်းနေတာကိုထောက်ထားခြင်းအပြင်ဝန်ခံရရောက်ပါတော့ကြောက်သက်တော်ရှိတော်မူသောတိုက်အုပ်ဖုရားတော်ဖုရားကြီးအားသူကထေသင်္ကန်းအဲ့ဒီထဲလှည့်ဝင်သွား
ဖယားရင်ဘတ်ခြိတောင်းတဲ့ကံစီကမလို့တော့ဘူးခမရတို့ကျွတ်တို့မှန်လားပြိဿကြီး
ကြောင်ကျွန်တော်သုံးချိန်တိုင်းတိုင်းမဲလို့ငိမ့်နေတာကိုတွေ့ရသဖြင့်ဒီအစည်းဝေဝဲကြီးမှာဟောဒီတော်တဲ့အကောဘကဖရာလူကြီးဗန္တာဒိန်အဖြစ်ကျွန်တော်တို့ခန့်အလိုက်ပါပြီခမရာဆိုပြောင်းပြောင်းပြောင်းနဲ့လက်ခုပ်တည်တီးလာကဲကောဘကဖရာလူကြီးဖြစ်သွားရောကျေးဇူးကြီးမှာဖြစ်သွားရောဘယ်နှစ်ယောက်တုံးမရိစ္ဆာကြီး၁၆ယောက် အဲဒီလိုဆက်ချံတော့ခေါင်းလုံးထိုးဖရာကျော်ဖြစ်တဲ့လူပြီးတော့ဂောဘကဖရာလူကြီးဘဝနဲ့မြတ်တလင်းနေရှင်းလို့ခြေချမ်းနေကတ်လို့ပန်းတော်တွေတင်းလို့အဆက်ဆက်အရာရာရွှေစေရီကြီးမပြည့်စီရအောင်စောင့်ရှောက်ပြီးတော့သွားကြတဲ့ဂောဘကဖရာလူကြီးတွေတော်ဘူးလားပြိဿကြီးတော်ပါဘူးအေးကွယ်ခုခေဖရာလူကြီးတွေလည်းတော်ကြပါလေဟုတ်တယ်လေဆုံးတော်တဲ့ကောင်းကောင်းမောင်မောင်ဆိုသူတို့ပဲစောင့်ကြရှာမစောင့်ဖြစ
ကောင်းလေးပေါ်လာဟာကောင်းလေးဖယားရင်ကြီးကမလုံးနဲ့ဒေါက်တညာလုံးအေးရဘူးမနဲ့မိုးလင်းမှဖယားလူကြီးတွေအထုတ်ကြီးတွေနဲ့ပြန်ညအဆောင်တော့ကွယ်ချမ်းချမ်းနဲ့ဆောင်မပါဘဲနဲ့လို့အေးတော့ကြပါလေခုခေတ်လေဒါကြောင့်တရားနာပြေသားကြီးအဲ့ဒါလိုဆောင်ရှောက်တဲ့ဖယားလူကြီးများကြီးဖယားလူကြီးလုံးမဲ့ပို့ကိုများဖုန်ကြီးသတိပေးခဲ့ခြင်းနဲ့ဟိုကျူးစားကြဆောင်မလုံးချင်မရှိပါနဲ့ အခုဖယားလူကြီးတဆင်းနဲ့၆ယောက်မိသားစုအိမ်နှောင်းဆုံးဖယားလူကြီးလှုပ်ပြီးတော့ဟောဒီဘဝကစုတေသောခါအထက်နတ်ပြေသို့တက်လှမ်းကြပါသည်ပြေသားကြီးဖယားလူကြီးမျိုးပဲတက်သွားတယ်တာကြောင့်ဖယားလူကြီးလှုပ်တဲ့နေရာအာမလျှော့ကြစမ်းမှာနဲ့ဖယားလူကြီးများနိဗ္ဗာန်နတ်ပြေသွားလို့ဘုန်းကြီးပြောခဲ့တဲ့အတိုင်းခုနတ်ပြေတက်သွားမလားပြိဿဟေးဒါကြောင့်နတ်ပြေတက်သွားဆိုတော့ဘုန်းကြီးနောက်ပိုင်းမှာပြောခြင်း
ပြောကြပါနော်ပြောကြပါနော်အနောက်ပါ냐ဆုံးနော်ပြောကြပါနော်ပြောတော့အပြောခိုင်းနေဘယ်လိုပြောရမလဲသတိထားပြောရပြေးတာကြီးဘယ်လိုပြောရမှာပြောကြပါနော်အဲရံပြောရမှာလားငန်းညီမြတ်နှမမြတ်သတိထားပြောရမှာလားဟဲ့ပြောကြပါနော်သတိထားပြောရ ရံပြောတော့ဘာဖြစ်တာတလဲလို့ဆိုတော့တို့မန္တလေးတောင်မဲ့အမရပူရခေါ်တဲ့တောင်မြို့တို့တောင်သမန်အင်းထဲမှာအတွဲလိုက်သေးတာဒါရံပြောတာဟဲ့ပြေးတာဘာလိုက်သေးတာတော့ရေကြီးတဲ့အခါကွယ်တောင်သမန်အင်းနဲ့ရေတွေနဲ့လှေလှော်တာလေးအတွဲလိုက်အမင်းနဲ့လားဖေးနဲ့လားမဟုတ်ဘူးကွယ်သူတို့ဟာဒီနဲ့သူတို့တွဲမလှော်တာလှော်တာလှေကအပေါက်မြုပ်နှစ်ယောက်တစ်လုံးငုတ်တုတ်သေး ရံပြောတာဟဲ့တို့အင်းအပြောတာမဟုတ်ပါဘူးတောင်းတမန်ပြောတာဒါရီထားပြီးတော့ပြောကြပါမှာဗါးတယ်ဗါးတယ်ဆိုလိုက်စမ်းပါပြောကြပါနော်ပြောကြပါနော်ဒါရီထားဝိသာပြောပြောခြင်းကိုလူအများလိုက်ကြမလားတဲ့နော်တယောက်ထဲလိုက်မလားနော် အောင်တယောက်ထဲလဲရတဲ့ဘယ်တော့မမေးနဲ့တော့တွင်ကြပေါ်လာလိမ့်ဘာတွေပါလဲဆိုလဲစမ်းမှာတယောက်ထဲလိုက်မလားနော်နှစ်ယောက်တွဲလိုက်မလားနော်တယောက်ထဲပြင်းစရာကြီးဖရဆိုရင်အတွဲလိုက်လဲရတဲ့ဘယ်တော့မမေးနဲ့တော့ကြပေါ်လာလိမ့်မယ်ကိုလိုတဲ့ခကြီးပေါ့ပြိဿဘယ်ခကြီးတော့ကိုလိုတဲ့ခကြီးပေါ့ရန်ကုန်မန်းလေးမော်လမြိုင်ပသိယဆရှိသည့်လေမြန်မီးထားမော်တော်ကားတွေနဲ့သွားလို့မရောက်ဘူးလားပ
နှစ်ယောက်တွဲလိုက်မလားနော်နှစ်ယောက်တွဲလိုက်မလားရွှေမျိုးတွေကိုအကုန်ခေါ်ရွှေမျိုးတွေကိုအကုန်ခေါ်ကြအင်းလုံးကျွအောင်လိုက်ကြမလားနော်အောင်မအင်းလုံးကျွလည်းရတဲ့ဟိရဘူးလားပြိဿကြီးရပါဘူးဘာလဲဘာလဲရွှေမျိုးတွေကိုအကုန်ခေါ်ရွှေမျိုးတွေကိုအကုန်ခေါ်ကြအင်းလုံးကျွအောင်လိုက်ကြမလားနော်ကိုယ်လိုသောလန့်ခရီးကိုကိုလိုသောလန့်ခရီးကိုမော်တော်ကားကြီးနဲ့မိယထလေရင်ဝေဟင်အကာလိုရာကိုလည်းသွန်နေကြတယ်နော်နော်ငေါငေါငေါ
मैं भी लेने ना मैं भी लेने कोई भरे भरे मैं अच्छा ले जाएं वे हैं आगा लोया गुले तो नहीं जा रहे ना मैं सुबह घंगा रे डंगांग दो दो तेजा सुनो ऐसी बात सुने दो दो हाँ ना पंजा सुनो हे बारे बारे दो दो नगजा भगवाने मिटया या लू दो ยินยถาสีโลไม่อยากพูหนอยินยถาสีโลไม่อยากพูหนอยังกุมันเลมอลเมียนบะเต็งโกบะยีตาจีเลเมียนมีถะมอตอกาดิเนซวาโลยะบิเมลุนัตตะจาบัวเนมิตตะยาผู่ตะยากูดียินยถาดิเนซวาโลยောက်ปะมะล่ะพี่กะยောက်ครับพะเนบะเรโซเลซัมมายินยถาสีโลไม่อยากพูหนอยินยถาสีโลไม่อยากพูหนอ ดานังเตกัสสะโตปานังนิชโยจิอัญญปัญญะโสปะสาจิพ่นมะโสเนปะสาจิพ่นโสยฮองลองนี้ผิดนี่มาบ่ล่ะมะป่วนตะป่วนโสยะนี่อตันเฮปะสาจิพ่นโสยดานาโสตั้วไปโสมะยะมะป่วนตะป่วนเลยเฮบะเรดานังเตกัสสะโตปานัง ยอบะกะวะอะระหังไม่น้าช่วยเปียอะฮะอีหยอกว่าซ้องออนเล่นน้ําไม่ท่องมุเตชะน้าท่องซวยซ้องออนน้าท่องเฮยอบะกะวะอะระหังไม่น้าช่วยเปียตอเปียกะเลดิลูกจีเลตอบาเดอะกုံลงบ่ သူတို့ဆိုလို့သူတို့အရင်ပြောရမှာဖြစ်ဖြစ်ပြီသူကဒါနာဆိုတာပြောက်ဆောက်ခင်ကြီးတော့ကောင်းဝင်ဒါနသံသယရှိတယ်ဆိုတဲ့စကားလဲဟောင်းတော့သွားပါပြီဒါနံသက္ကသသောပါဏာနတ်ပြေဆောင်တာဒါရင်လားမဟုတ်ဘူးဒါနံပါထေးရမုဒ္ဒမာနဲ့သံသယမှာငတ်တိကြမသေးခြင်းရိခတုတ်ကြီးအဖြစ်နဲ့အဲ့ဒါယူသွားပါကောင်းလားပြိဿကြီးကောင်းပါဘုရား ရောက်ရဘဝမှာချစားနိုင်တယ်ပြိဿဒါကြောင့်ဒီယိခာဒုတ်တင်လားလို့ဆိုတော့မဟုတ်ဘူးဒါနံမုခဗရံဝရနိဗ္ဗာန်ရောက်အောင်ဖြစ်စေနိုင်တဲ့နိဗ္ဗာန်အဆောက်အဦးနိဗ္ဗာန်ရောက်ကြောင်တရားကောင်းကြီးလည်းဖြစ်ပါတယ်ဒါနာဥစုကတံမေကလမ်းပြောင်းလမ်းမှန်ကြီးတဲ့ဒါနကိုခရအမှားမဟုတ်ပြိဿကြီးဒါနကိုခရအမှားဟောသလားအမှားဟောသလား အမှန်မို့ပါရမီဆယ်ပါးဒါနပါရမီဖရာလောင်းတို့ကြီးစဖြစ်ခဲ့ဒါကြောင့်ပါလေဆိုလေသမ္မာဒါနံတက္ကသသောပါဏံဒါနံမို့ပါရမီဆယ်ပါးဒါနပါရမီဖရာလောင်းတို့ကြီးစဖြစ်ခဲ့ဒါကြောင့်ပါလေဆိုလေသမ္မာဒါနံတက္ကသသောပါဏံဒါနံမို့ပါရမီဆယ်ပါးဒါနပါရမီဖရာလောင်းတို့ကြီးစဖြစ်ခဲ့ဒါကြောင့်ပါလေဆိုလေသမ္မာဒါနံတက္ကသသောပါဏံ ยิมสีบะเนยอกผู่หนอยิมสีบะเนยอกผู่หนอตาธนะเป่มังอะเลียงเปี่ยวมาฆะตาธนะเป่มังอะเลียงเปี่ยวมาฆะอะหมั่นอังสยะฆะฐานะเยเสยอสอลูรัญญะโลปีเหมี่ยวกอ ชุมะคันอั้นโอไคยอกตะหนอนูซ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 อนปโยจินูลูอะเมียงอะไล่จามะลาเรหนอขอแก่บีหนอขอแก่บีหนออุเสติลาไนบันซอ ลูรังยะโกหิขะอตังเปบาเรดงเฮครับพ่อเนี่ยสะซงเล่นเปียงตะลุงเนี่ยเพี้ยนตุ
कहीं कहीं तैयार ना भेजा नहीं पंजो लोग तो फिर फोन ही लगा रहे नहीं पंजो कुछ वे या बारे लोग नहीं डांट नहीं ने डगा हमारे खिताब या साइंबी जो खबर हैं भी मिल या आप हमारे नाम में मिले हम बम साधो तो इडिया फिर तंबा डेटा मिमी रोजी मंग म्याल वाले ने गुपाला लोग मक्के मंजा बाबू सो